ကျောင်းကနေပြန်မှပြီးပြန်လာတော့အသားရည်တွေလည်းညဉ့်ညမ်းနေရပဲအဲ့ဒါနဲ့ပဲဝယ်ခဲ့ပါတယ်ဒီ leaf ကတနခါ series လိုက်ကိုဝယ်ခဲ့တယ်စမ်းသုံးမယ်ကျောင်းပြန်ရုပ်လေးကြည့်ပါဦးနာလည်းဒီသားရည်လည်းညစ်ပတ်နော် let's go okay first step ကတော့ cleansing ပေါ့နော် facial cleansing လုပ်ပါမယ် Amazon Leaf ရဲ့တနခါwhite moisturizing and whitening soap ကိုသုံးပါတယ်ဒါသုံးတဲ့ရွေချက်ကတော့မျက်နှာ brighten ဖြစ်သွားအောင်လို့ပေါ့နော်သူ့မှာ ingredients တွေကတနခါရဲ့ပြီးနှနှွှင်းရပါတယ်ပေါ့နော်သူကလုံးဝကို natural ingredients တွေပါတယ်ပြီးလို့ရှိရင် vitamin B3 နဲ့ vitamin E လည်းပါတယ်ဒါကြောင့်တစ်ပြီးရတယ်လို့6ဖြစ်မနေဘဲနဲ့ moisturize ဖြစ်သွားမယ်ပေါ့နော် oh smells like baby powder smells so soft let's try it အမြုပ်လေးထွက်အောင်လက်တက်လုပ်ပေးပါ second ကတော့ဒီ cream လေးကိုသုံးပါဖြစ်ပါတယ် pollution တွေကနေ protect လုပ်ပြီးရပြီးလို့ရှိရင် aloe vera extract ပါတယ်ပေါ့နော်သူကလေ cream type တည်လား let me spread it for you very moisturizing see whenever I don't want to do any skincare okay skincare လုပ်ပြီးတဲ့အနေထားပေါ့နော်လိမ့်ပြီးတော့ moisturize ဖြစ်သွားပြီးတော့ foaming နဲ့ဖြစ်သွားပြီပေါ့နော် and then you can see that it really brightens up my skin tone ဒီ leaf နဲ့ပတ်သက်ပြီးတော့ဝယ်ယူရပဲဖြစ်ဖြစ်မေးလို့ရပဲဖြစ်ဖြစ်ပေါ့နော်ဒီ leaf ရဲ့ TikTok ကနေပြီးတော့ပေါ့နော်တွားပြီးတော့မေးလို့ရပါတယ်ဒီမှာ link ချပေးထားတယ်နော်ဆိုတော့အားလုံးနဲ့တက်တာဆုံးဖြတ်ကြည့်ပေးလို့ကျေးဇူးတင်ပါတယ်